ရန်ကုန်တိုင်းမှာစစ်တပ်အာဏာသိမ်းထားတဲ့ပြီးခဲ့တဲ့အောက်တိုဘာ1ရက်တွင်ဖြစ်ပွားခဲ့တဲ့ပေါက်ကွဲပစ်ခတ်မှုဖြစ်စဉ်မှာစစ်ကောင်စီဗိုလ်ကြီးအဆင့်အပါအဝင်20ဦးသေဆုံးခဲ့တယ်လို့တလွင်တိုင်းကကြောက်ယူထားတဲ့သတင်းအချက်အလက်တွေအရသိရပါတယ်။ပြီးခဲ့တဲ့လအတွင်းမြောက်ကလာပမြောက်တကုံတွန်တေးရွှေပြည်သာလှိုင်မြို့နယ်တွေမှာမြို့ပြပျောက်ကြားဖွဲ့တွေကပစ်ခတ်တိုက်ခတ်မှု10ကြိမ်ထက်မနည်းလှုပ်ဆောင်ခဲ့ပါတယ်။အဲ့ဒီပြစ်ခတ်တိုက်ခတ်မှုတွင်စစ်ကောင်စီဗိုလ်ကြီးတဦးတပ်သားရာအဲမှုအထောက်ရေးမှုအပါအဝင်စုစုပေါင်း12ဦးသေဆုံးခဲ့ပါတယ်။ဘုံပေါက်ကွဲမှုတွေမှာတော့လှိုင်ဒလရွှေပြည်သာတောင်ဩကလာလှိုင်သာယာတာမွေမြောက်ဩကလာသကေတစန်းကြောင်ဗဟန်ရန်ကင်းကမာရွတ်နဲ့မယန်ကုန်းမြို့နယ်တို့မှာ22ကြိမ်ဖြစ်ပွားခဲ့ပါတယ်။အဲ့ဒီဘုံပေါက်ကွဲမှုဖြစ်စဉ်မှာတော့10ဦးသေဆုံးပြီး38ဦးဒဏ်ရာရရှိခဲ့တာပါ။ရန်ကုန်ကအောက်တိုဘာလအတွင်းဘုံပေါက်ကွဲမှုတွေမှာပြီးခဲ့တဲ့အောက်တိုဘာ19ရက်နေ့ကအင်းစိန်အချင်းချာမှာဘုံပေါက်ကွဲမှုမှာအချင်းဦးစီးဌာနမှာဝန်ထမ်း3ဦးနဲ့ထောင်ဝင်စာပို့ဆောင်သူအမျိုးသမီး5ဦးသေဆုံးပြီး18ဦးဒဏ်ရာရရှိခဲ့တဲ့ဖြစ်စဉ်လည်းပါဝင်ခဲ့ပါတယ်။ပြီးခဲ့တဲ့စက်တင်ဘာလမှာတော့ရန်ကုန်မှာဘုံပေါက်ကွဲမှုနဲ့ပြစ်ခတ်မှု48ကြိမ်ဖြစ်ပွားခဲ့ပြီးဗိုလ်ချုပ်အောင်သွင်းအငြိမ်းစားအပါအဝင်15ဦးသေဆုံးက26ဦးဒဏ်ရာရရှိခဲ့ပါတယ်။စစ်ကောင်စီတပ်ဖွဲ့ဝင်တွေဟာပေါက်ကွဲမှုတွေဖြစ်ပွားတာနဲ့အနီးနားမှာရှိတဲ့လူနေရပ်ကွက်တွေထဲကအိမ်တွေအထိဝင်စစ်တာလမ်းတွေပိတ်ဆို့ရှာဖွေတာပြည်သူတွေကိုမထင်ရင်မထင်သလိုစစ်ဆေးပြီးငွေကြေးတောင်းခံတာတွေဆက်တိုက်လှုပ်ဆောင်နေတယ်လို့ဒေသခံတွေကဆိုကြပါဗျ။